Skyline Burilin Mune Tong Chango, Sikon Sita Sit Chong Tula Pi, Pipoy Sichiani Manat Chima, Siro Yuan and Mubo Joga, Lune Inuigo, Misho Piasi Tore Lu, Dida Kanga Piovare, Namjo and Sitana Chung Namakaga Ni, Ean Sisela Pare Sit Chong Ne, Ean Tonela Pare Sit Chong Riga, Sit Chong and Chong Quabi, Lune Inuigo, Misho Tora, Chitelu, Dida Kanga Piovare. ဒီတော့ကြီးရွာတော့နှစ်သိန်းနဲ့သုံးလို့ကြီးရွာကြီးရွာတော့အင်ဂျင်နဲ့နှလုံးပေါ့အခုလက်စစ်ကြောင်းကရှိနေရုံပဲမြို့ပေါ်ကျွမ်းနဲ့0ရွာကအင်ဂျင်6000လောက်ရှိပြီးဒေသခံတွေကတောင်ရလုပ်ငန်းကိုအဓိကထားလုပ်ကိုင်နေသူများဖြစ်ကြပါတယ်အခုစစ်ကောင်စီတပ်ကစစ်ကြောင်းထိုးလာတဲ့အတွက်တင်းနှံ့ချုပ်မြေတိုင်းနိုင်မဲ့ထွက်ပြေးတဲ့ရှောင်းနေရတဲ့လူပြောပါတယ် ဒီလိုစစ်ကြောင်းထိုးရာတွေဇက်တိုက်ရှိလာတဲ့အတွက်ဘူးလင်းမျိုးနဲ့အတွင်းက0မျိုးပေါ်ထဏောင်းကုန်းရွှေ့ကြောင်းလေစားတဲ့ကြီးရွာတွေကဒေသခံ1000ကျော်ဟာနေရာစွန့်ကွာစစ်ကြောင်းတွေကြားရတယ်လို့ဆိုပါရယ်ဖေဖော်ဝါရီစနေနေ့ကလည်းနမခါကနေထွက်လာတဲ့စစ်ကောင်စီတပ်စစ်ကြောင်းဟာဘူးလင်းမျိုးနဲ့အတွင်းကကွင်းကြံကြီးရွာကလူနေ300လောက်ကိုမိရှုပ်ဖျက်ဆီးတာတွေလုပ်သွားတယ်လို့ဒေသခံကပြောပါရ